မြန်မာပလက်ဖောင်းပရိသတ်ကြီးအားလုံးပဲမင်္ဂလာပါမြန်မာပလက်ဖောင်းပရိသတ်ကြီးအတွက်အခုတင်ဆက်ပေးခြင်းတဲ့နိုင်ငံတကာသတင်းအကြောင်းအရာကအမျိုးသမီး၃ယောက်ကထိုင်းဆေးဆရာကိုဗတ်တသိန်းစီနဲ့တင်တောင်းနေဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အစင်လာရီကိုတွေ့ဖီပြီးပုံမှန်ထက်ကိုထူးခြားတဲ့မင်္ဂလာပွဲတွေကိုထိုင်းနိုင်ငံမှာမတခဏဆိုသလိုမြင်တွေ့ရပြီးကမ္ဘာသတင်းဆိုင်မျက်နှာတွေထိရေးပန်းဆလာပါတယ်ပီကရီရဲ့တက်ပတ်တုံးကထိုင်းအလဲပိုင်းနွန်တပူရီပြည်နယ်မှာတတိုးသားတောင်ရံလက်ထက်ယူတဲ့မင်္ဂလာပွဲကလည်းထူးထူးခြားခြားဖြစ်ရပါတယ်။ဆူရီယာဆူပါရီလို့ခေါ်တဲ့အမျိုးသားဟာသူ့ရဲ့အသက်35နှစ်အရွယ်မွေးနေ့ပွဲမှာအတူနဲ့အမျိုးသမီး၃ယောက်ကဗတ်တသိန်းစီနဲ့တင်တောင်းခဲ့တာကြောင့်သူ့အတွက်အံ့အားသင့်ခဲ့ရပါတယ်။ထိုင်းတိုင်းရင်းစစ်စရာအဖြစ်နဲ့ဆေးကုသပေးတဲ့အမျိုးသားဟာအဆိုပါအမျိုးသမီး3ဦးနဲ့နှစ်ပေါင်းအတော်လေးကြာအတူနေထိုင်ခဲ့ကြပြီးသားသမီး9ဦးလည်းရခဲ့တယ်လို့သိရပါဗျ။ပုံနှားຫນွယ်ဖွားလို့သိရတဲ့ဆူရီယာဆူပါရီဟာရိုးရတိုင်းရင်းစေဝါကုသပေးတဲ့ဆေးစရာဖြစ်ပြီးသူ့အားတောင်းရန်လက်ထပ်ဖို့အတွက်အမျိုးသမီး3ဦးကငွေတွေကိုတိတ်တိတ်ဆိတ်စုဆောင်းခဲ့ကြကာခန်းဝင်ပစ္စည်းအဖြစ်ရွှေနဲ့ညီကွက်ငွေကြေးတွေကိုပေးအပ်ခဲ့ကြတယ်လို့သိရပါဗျ။ပထမဆုံးစနီးတယ်မှာအသက်30နှစ်အရွယ် Naturing Fan Cup ဖြစ်ပြီးသူနဲ့အတူနှစ်ပေါင်း16နှစ်ကြာအတူနေခဲ့ကသားတယောက်သမီး3ယောက်ရခဲ့ပါတယ်။ဒုတိယစနီးတယ်မှာတော့အသက်35နှစ်အရွယ် Pichara Surasi Ranchin ဖြစ်ပြီး6နှစ်တာပေါင်းတင်ခဲ့ကသား3ယောက်နဲ့သမီး1ယောက်ရခဲ့ပါတယ်။တတိယဇနီးတယ်မှာတော့အသက်32နှစ်အရွယ်ကဝင်းတီတာကူလာပက်ချိုင်ရာပွန်ဖြစ်ပြီးသူနဲ့အတူသမီးလေးတစ်ယောက်ရခဲ့ပါတယ်။တိုင်းရင်းဆေးဆရာနဲ့ဇနီးတယ်3ဦးမိသားစု13ဦးတို့ဟာအတူတကွနေထိုင်ကြပြီးလစဉ်လူနာပေါင်း400ကနေ500ကျားဆေးဝါးကုသပေးနေတဲ့အလုံလုံကိုင်းရင်ဝင်းဝေးရှောက်ွေးနေကြတယ်လို့သိရပါတယ်။ဆူရီယာရဲ့တတိယမြောက်ဇနီးတယ်ကသူတို့မိသားစုကြားကသဘောတူညီချက်တွေအကြောင်းကိုပြောပြခဲ့ပါတယ်။ကျမတို့မိသားစုကိုစီးလုံးစေခြင်းနဲ့အချင်းတော်ကြာစုဆောင်းထားတဲ့ချစ်ချင်းမြတ်တာတစ်ခုဖြစ်ပြီးကျမနဲ့ကလေးတွေအားလုံးကိုအတူကြီးပြင်းလာခဲ့တာပါလို့ဆိုပါရစေ။ကျမခင်မွန်းတဲ့နဲ့တက်တူးပြိုင်ပွဲမှာတွေ့ခဲ့ပါရစေ။ကျမတို့တယောက်ကိုတယောက်သိခဲ့ကြတယ်။သူကသူ့စီမှာဇနီးတဲ့နှစ်ယောက်ရှိပြီးသားလို့ပြောခဲ့တယ်။နောက်ပြီးသူကတိုင်းရင်းဆေးဆရာတယောက်ကလေးတွေလည်းရှိတယ်။ရေရိုးသားသားနဲ့ပုံမှန်လင်းလင်းပြောပြခဲ့တယ်။သူ့ရဲ့ဒုတိယဇနီးတဲ့ကသူတို့နဲ့အတူမိသားစုဝင်ဖြစ်လာဖို့ခေါ်ခဲ့တယ်။ကျမတို့သူတို့နဲ့အတူတမိုးအောက်ထဲနေပြီးတဦးကိုတဦးကူညီပေးကြဖို့သဘောတူခဲ့ကြပါတယ်လို့တတိယဇနီးတဲ့ကပြောပြခဲ့ပါတယ်။ပထမဇနီးတဲ့ကဒုတိယဇနီးတဲ့ကိုတင်တောင်းတယ်ဒုတိယဇနီးတဲ့ကတတိယဇနီးတဲ့ကိုတင်တောင်းပေးတယ်ကျမတို့ထိုင်းရွာတိုင်းရင်းစိတ်ကိုယုံကြည်တယ်အယူသေးလဲပေးတယ်ကိုချင်းစာနာစိတ်ဆိုတဲ့စကလုံးကိုနက်နက်နဲနဲယုံကြည်တယ်အဲ့ဒါကကျမတို့ကိုပိုကောင်းတဲ့ဘဝကိုရစေတယ်ကျမတို့ခင်မွန်းတဲ့ကိုတင်တောင်းဖို့တယောက်ကိုဘတ်တသိန်းစီစုပေးခဲ့ကြတယ်လို့ဆိုပါတယ်ခင်မွန်းတဲ့တူရဲကိုဇနီး3ယောက်ပေါင်းပြီးတိမ်ထဲမှာနေထိုင်ကြတော့လဲပဲသူတို့တွေဟာဘယ်တော့မှရံမဖြစ်ကြပဲတူချင်းစီရဲ့တာဝန်တွေနဲ့တယောက်ကိုတယောက်ကူညီပံ့ပိုးကြတယ်လို့သိရပါဗျ။အိမ်နောက်ဘက်အများအပြားယူချင်းဟာထိုင်းနိုင်ငံရဲ့ဥပဒေအောက်မှာအတိမတ်မပြုတ်သေးတော့လဲပဲဒီလိုလူနေမှုပုံစံဟာတချို့လူတွေမှာတော့အလေးချင်းလို့ဖြစ်နေပြီလို့သိရပါဗျ။